ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့စပူရစ်ကိုအနိုင်ရရှိရဲ့ပွဲပြီးမှာဂျပန်ကစ်ဘောက်ဆင်ချန်ပီယံဟောတာကေရူကသူဟာ professional ကစားသမားဘဝကိုအဆုံးသတ်ဖို့အတွက် one last dance နောက်ဆုံးတစ်ပွဲပဲထိုးပါတော့မယ်ဆိုပြီးတော့အသိပေးသွားခဲ့တယ်ပြီးတော့ဘယ်ပြိုင်ဘက်နဲ့ထိုးမယ်ဆိုတာကိုလည်းပရိသတ်တွေကိုပြောတယ်ချက်ချင်းစိန်ခေါ်စကားပြောလိုက်ပါတယ်ဟုတ်ကဲ့တာကေရူကသူဟာ professional ကစားသမားဘဝနောက်ဆုံးပွဲစဉ်အဆုံးသတ်ပွဲစဉ်ကိုရော့ထန်နဲ့စိတ်မကြည်ဝဲပြန်ထိုးမယ်လို့စင်ကော်စကားပြောလိုက်ပါတယ်ခင်ဗျဟုတ်ကဲ့ပွဲကြီးပြည်သက်တွေထဲမှာရောက်နေတဲ့ရော့ထန်ကလည်းချက်ချင်းပဲစင်မော်ထက်ကိုတက်လာပြီးတော့တာကေရူရဲ့စင်ခေါ်မှုကိုလက်ခံပေးသွားခဲ့ပါတယ်ဒီတော့တာကေရူနဲ့ရော့ထန်တို့ရဲ့စိတ်မကြည်ပွဲကိုကျွန်တော်တို့ပြန်လည်မြင်တွေ့ရတော့မှာဖြစ်ပါတယ်ခင်ဗျတကယ်ဆိုရင်ဒီနေ့ကျင်းပနေတဲ့1173ပြိုင်ပွဲကြီးမှာရော့ထန်နဲ့နောင်အိုတို့ရဲ့ခပတ်လူပွဲစဉ်လည်းပါဝင်ခဲ့ပါတယ်ဒါပေမဲ့ဒီပွဲအတွက်ပေါ့လေ hydrogen test နဲ့ weight ချိန်တာတွေလုပ်တော့နောင်က hydrogen test မအောင်ခဲ့ဘူးရော့ထန်ကတော့နှစ်ခုလုံးအောင်မြင်ခဲ့တယ်ဒါပေမဲ့ရော့ထန်ဟာ hydrogen test နဲ့ weight ချိန်တာအောင်မြင်ပြီးရဲ့နောက်မှာမူးလဲသွားခဲ့တယ်ဆေးရုံကိုရောက်သွားတယ်ဒီတော့ပွဲထုတ်ဖို့အတွက်အဆင်မပြေလို့သူတို့နှစ်ယောက်ရဲ့တွဲဆိုင်ကိုဖျက်သိမ်းလိုက်ရတယ်ပေါ့လေဒါကြောင့်ဒီနေ့မှာရော့ထန်နဲ့နောင်တွဲဆိုင်ကိုကျွန်တော်တို့မသိရှုလိုက်ရတာဖြစ်ပါတယ်ခင်ဗျတာကေရူကတော့ဒီနေ့မှာဒီနစ်စပူရီနဲ့ထိုးခဲ့တယ်ရှေးအသားလက်အသားစိတ်ကြိုက်ထိုးသွားခဲ့တယ်ပြောရမယ်ဆိုရင်ရှေးကန်ချက်မှာလည်းလုံးဝသားတယ်ဗျာနရင်းတွေကိုရွက်တွေ့တာရှေးကန်ချက် high kit တွေနဲ့လက်နဲ့ပြောမယ်ဆိုရင်လည်းသူ့ရဲ့လက်သီးထိုးချက်တွေကဟိုဒရဇက်မိုးရွာသလိုဒီနစ်စပူရီကိုကြာတာပြောရမယ်ဆိုရင်ဝမ်ဟာရော့ထန်နဲ့တာကေရူစိတ်မကြည်ပွဲကိုပြန်တည်ပေးခြင်းလို့ဒီနစ်စပူရီကိုတန့်စင်လို့ထိုးကြည့်သလားတော့ကျွန်တော်ထင်မိတယ်ဘာဖြစ်လို့လဲဆိုတော့ရှေ့မှာဗျာဒီနစ်ဘူရီကတာကေရူမတိုင်ခင်3ပွဲထိုးခဲ့တယ်အဲ့ဒီမှာသူမာမိုဒီနဲ့ပွဲတစ်ပွဲကပွဲပြတ်တယ်ပွဲပြတ်တော့သူမထိုးလိုက်ရထိုးလို့ရရင်နှစ်ပွဲလုံးရှုံးထားတယ်အဲ့ဒါကိုတာကေရူနဲ့ပေးတွေ့တာကေရူနဲ့ပွဲမှာလည်းဒီနစ်ဘူရီဆက်ပြီးတော့ရှုံးတာပဲဘာမှကိုလုံးမရတကယ်ကိုအောက်စီအနေတိုင်းထိုးပြီးတော့ရှုံးသွားတာဖြစ်ပါတယ်အခုရော့ထန်ကလည်းသူ့အနေနဲ့တာကေရူရဲ့စိန်ခေါ်မှုကိုလက်ခံတယ်ဆိုတော့တာကေရူကစားသမားဘဝနောက်ဆုံးအဆုံးသတ်ပွဲကိုဘယ်ချိန်မှာထိုးမလဲဘယ်ပြိုင်ပွဲရဲ့ခေါင်းစဉ်အောက်မှာဝမ်ကတာကေရူနဲ့ရော့ထန်ရဲ့စိတ်မကြည်ပွဲ rematch ကိုပြန်တည်ပေးမလဲဆိုတာကိုကျွန်တော်တို့စောင့်ကြည့်အောင်သာရှိပါတော့ခင်ဗျာကြည့်ရှုအားပေးတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ